ခရစ်စုတာဖူပဲနမ်ချန်ရီဒီနေ့ရီတူပဲခရစ်တပူမွန်ခါနဲလောကလေကတကူထိုတိဆဲအဆက်စီခေနီအနင်းဆဲအနိစီခူအေးတိခတ်နအန်ဝဝါချူရစ်နဒကပ်အချူရစ်နာဒကလမ်ဘော်ရီကအန်နန်တီဒူအလေအန်ငီအန်မဆန်ရဒိုနငါခကူငဝဲဆန်ငါခကူငဝဲအဆန်လုတ်ဆုရီခတူအလန်မာအလွေအန်မယာသနနတီလုပစီရှူယိုဟန်တရှာအေးဂူဝိုင်ဤဝေတီမနအေလီယာအေးဂူဝိုင်တီမနဒါရီခတူရှူရီနီတီကူအရာဆွန်လုံးကြီးကီးအာလွေအငိနေအမဆန်အီနီနာမအီနေငါခကူငဲ့ဝဲခတူအလန်ရှာမာအာလွေဝဲခတ်ပီတာအီအထာနုနဂရက်ဆန်အန်ခရစ်စတုအေအီအာလွေဤဝဲအငိအမဆန်မကမ်ခအာလွေနယာခနတီကူဆန်ကမေရှင်လမ်ခါမောသာ sorry အဆန်းအန်စေဖေငါနတရှာလမ်မေမေဖန်ထွန်းရှင်နရှာရေရှာထန်းမတော်နံရှင်ရုံရှုအဂျီရီနံခါရူအရူမတော်ဤရခုအငေါင်းနအရှတ်ဘုံဝဲအရှုံနီဝါနီတာဒေဇွန်ဝဲအခွမ်ရံငယ်ဝါနရှုံနမူခါကတဲ့နီသာလွန်ရှိဝဲထရာယေယမုခါကနမတတမဲရထူသာယေရှုအခန့်ဘက်ကဂျင်းဂျင်းခကူးရဲ့ခဒူလာနောဝဝေထရာယံလာနောအဆန်ကြီးရောင်းကိုပဲမတမ်အတဲ့နဲ့ရုံထားခဲ့နေဂျင်းဂျင်းအခန့်ဘက်ယေရှုကရှာလမ်အထောလမ်ထရာနကစားသေးဝါအဖူရဲ့ဝမခတတမ်နွန်းရှေလမ်ဘိုရီခာယေရှုရတုတကပ်တကားရီနုမခငါခခဒူခကူးအလန်မာအလဝရတီတာအန်ဖန်ဖန်ဝေဒအထာနုထရာအလေအင်းကလမ်ဘိုရီအဒုံလမ်ဘိုရီခာအန်နန်တီဒူအလဝရီခာရွတုရတီတာယေရှုခာပီတာအီဂျင်းဂျင်းအဖူဝေမုန်ခါခတထနုထရာယေနာနုခရစ်စုဝေဖေယေဝါနုပီတာယအထနုလောင်ဆောင်နဝေမေနအငောလမ်ဘိုရီယောနေဒရုံတာကေနီလေးရှိဝေမုန်ခါနေသေးဝါဖွေဝါမေခတတမ်လွန်ရှေနင်မကူရမ်ခါကေယေရှုအင်းနီရမ်ရတောဝါမေခတတမ်လွန်ရှေယေရှုအခန့်ဖေနဂရိုင်နနင်မတပတ်ခါတူဤဝေဂရိုင်အီမာဝါမေခအခန့်ဖေနင်မခနီအရမ်ရတောထရာအလေဝါမေခတတမ်လွန်ရှေနင်မတပတ်ငါတပတ်အခန့်ဖေနဂျင်းဂျင်းချွတ်ချန်းဝေခရစ်စုဤဝေဖေငေါနေဒရုံနံငေါဖလာဆေရှန်ပေခအုပ်အဝေကံပေနအခန့်ဖေမန်ယေမကံဖေဤဥပ္ပချာယငါနမအောအခန့်ဖေခရစ်စုဤဥပ္ပယတိဤအဒုအခုမဖေခောကံဖေအခန့်ဖေဥပ္ပချာယနမငါနချွန်းရှင်ဝေဖေယေဝမေခဝေဒုအခန့်ဖေကနိအရမ်ကရေခတသနောစရနဂရေမောတမွေအဖူဝေထရာယေဝမေခယမုခတခနိတတံလွန်ရှာယေရှံပေခါဝါ